မြန်မာပြည်ရဲ့စီးရီးကိုဝါရှင်တန်ဒီစီမြို့ရကနေရိုက်ကူးတင်ဆက်နေပါတယ်။မြန်မာပြည်ရဲ့စီးရီးကိုနေ့စဉ်တနင်္လာနေ့ကနေတောက်ကြနေ့အထိနေ့တိုင်း15မိနစ်စာထုတ်လွှင့်ပေးနေတာပါ။နောက်ဆုံးရသတင်းဆောင်မတွေကိုနေ့စဉ်တင်ဆက်ပေးနေတဲ့အပြင်တနင်္လာနေ့တွေမှာအပတ်စဉ်စီးရီးနေ့ဖြစ်ဘူးတုဒပညာပေးနဲ့ရတဆောင်တဲ့သတင်းဆောင်မတွေကိုလည်းတင်ဆက်ပေးနေပါတယ်။ အော်စတြေးလျနိုင်ငံမြောက်ပိုင်းဒေသကလမ်းမတွေပေါ်မှာတာဝိုက်ကောင်တွေခဏခဏကားတိုက်ခံရနေရှိပါတယ်။အထူးသဖြင့်6တွေ့ရာသီအစမှာကားတိုက်ခံရတဲ့အကောင်ကြီးပိုပြီးတော့ဒေါလာတက်ပါတယ်။ ကားတိုက်ခံရတဲ့မိချောင်းတွေမွေတွေဆေးကုသပေးခဲ့ရသလိုတခါကားတိုက်ခံရတဲ့ပင်လယ်လိပ်လေကျွန်တော်တို့စီရောက်လာပါတယ်။ပြည်နယ်တွင်းမှာကက်တရင်းမျိုးကတော်ရိုင်းတရဝါကားတိုက်ခံရမှုက26အများဆုံးအဖြစ်2024နှစ်အာမခံကုမ္ပဏီရဲ့ချက်လက်တွေမှာမှတ်သားထားပါတယ်။တွေ့ဆန်တွေကိုကားနဲ့တိုက်မိသူ9ယောက်မှာတယောက်ကဘာလို့ရပါခံရမယ်မသိပဲဖြစ်တဲ့ကြတဲ့ဆိုပြီးအချက်လက်ကောက်ခံရရှိပါတယ်။ ကားရှိမှာတက်တော်ဝါတကောင်ဖြတ်ပြေးတယ်ဆိုရင်တော့မြန်မြန်ရက်လိုက်ခြင်းနဲ့စိတ်ရှိပေမဲ့လည်းမောင်းတဲ့သူနဲ့ကားပေါ်မှာလိုက်စီးသူတွေဘေးကင်းစေဖို့ရှေးရှုတဲ့အနေနဲ့အတင်းလှမ်းကွေလိုက်တာဘရိတ်ဆောင်းအုပ်လိုက်တာမျိုးမလုပ်ဖို့တိုက်တွန်းခြင်းပါတယ်။ You do hit a wallaby or a possum or a bandicoot on the road. တာဘိုက်ကောင်တွေတာမကတခြားတောရိုင်းတရဝါတွေကိုကားနဲ့တိုက်မိပြီဆိုရင်တော့အရေးအကြီးဆုံးကသူတို့ရဲ့ဘိုက်ထဲကတာဘိုက်အိတ်ထဲမှာအကောင်ပေါက်လေးတွေပါမပါသွားကြည့်ရမှာပါ။ထိခိုက်မိတဲ့တာဘောက်အငယ်လေးတွေကိုချစ်ချင်းဆေးရုံပို့နိုင်မှာသူတို့ဆက်လက်ပြီးတော့အသက်ရှင်နိုင်ကြရှိပြီးကဲတင်နိုင်မှာဖြစ်တဲ့အကြောင်းတွေးဆန်စီယာဝင်တွေကအကြံပြုထားပါတယ်ရှင်။